အားလုံးကနော်ဒီဗီဒီယိုချင်းရဲ့မိတ်ဆွေတွေမှာဘယ်နှယောက်လောက်များ confident လို့ခေါ်တဲ့ယုံကြည်မှုခဏလေးအတွက်မှာမိမိရဲ့ယုံကြည်မှု level မြင့်သွားခြင်းလည်းဘယ်နှယောက်လောက်ရှိလဲမသိဘူးဟုတ်ပါတယ်ကျွန်တော်ငငယ်တုန်းကဖြစ်တဲ့ဖြစ်ရလေးတစ်ခုကိုကျွန်တော်မျှဝေချင်ပါတယ်ကျွန်တော်ငငယ်တုန်းကကျွန်တော်ရဲ့ဖေဖေကဆရာတစ်ယောက်ပါအဲ့တော့ကျွန်တော်ငငယ်လေးကတည်းကကျွန်တော်ဖေဖေပါတော့လေဆိုကျွန်တော်ကိုသူ့ရဲ့အကြောင်းသားတွေရဲ့ရှေ့ပြင်မဲ့စာတင်တဲ့ state စင်ပေါ်မှာကျွန်တော်ကိုပါတော့ခိုင်းလဲဆိုအမြင်ကြာပန်းစကားပြောတဲ့ပုံစံမျိုးကျွန်တော်ကိုပြောခိုင်းတယ်ပထမဆုံးတစ်ခေါက်ကျွန်တော်ကိုပြောခိုင်းတဲ့အချိန်တုန်းကကျွန်တော်မှတ်မိတယ်အဲ့ဒီအချိန်တုန်းကကျွန်တော် confident level အရင်ကျွန်တော်နေ confident ကိုလုံးဝမရှိမိမိကိုယုံကြည်မှုလုံးဝမရှိစင်ပေါ်တက်မှာမပြောနဲ့ကျွန်တော်အကြောင်းသားတွေရဲ့ဘေးနားနေဖြတ်လျှောက်သွားရအောင်မှာခေါင်းလေးကိုငုံပြီးကျွန်တော်ဒီလိုလေးကိုလေးကိုကျုံပြီးတော့ကျွန်တော်သွားလေးရှိတယ်အဲ့လောက်ရှိအောင်ကျွန်တော်လူကြောက်တယ်အဲ့ဟာကိုကျွန်တော်ရဲ့ဖေဖေကဘာလို့လဲဆိုတော့ဒါမနေ့ချင်ညနေကြရင်ကျောင်းသားတွေကျောင်းဆင်းတဲ့အချိန်ကျရင်မင်းစင်ပေါ်တက်ပြီးတော့မှကြာပန်းစကားပြောရမယ်ပျော်ရှင်မှုဆိုတဲ့အကြောင်းအဲ့ဟာကျွန်တော်စပြောပြလဲဆိုတော့ဖြားခြင်းသလိုလိုရင်မထဲမှာတစ်ခုခုလုံနေသလိုလိုအာတခုခုကျွန်တော်ခံစားရတယ်အကြောင်းမစစ်တွေပြတယ်ဖေဖေကပြောတယ်မင်းအဦးမင်းတက်ရမယ်အဲ့ဒီမှာကျွန်တော်ဖေဖေကဘာလေးတခုပြောပေးလဲဆိုတော့စင်ပေါ်တက်တဲ့ခါကျရင်ဘာမှမလုပ်ပါနဲ့ဘာမှမလုပ်သေးခင်မှာအရင်ဆုံးမင်းရဲ့ညင်တာကိုပြောထားလိုက်ပါဟုတ်ပါတယ်ဒီဗီဒီယိုကြည့်နေတဲ့မိတ်ဆွေလည်းပြုံးလိုက်ပါပြုံးကြီးကကျွန်တော်ညင်တာမှာရှိတဲ့မာဆယ်တွေအားလုံး relax လုပ်ခွင့်ရတက်ထောင်တက်တာဖြစ်စီပါဒီဗီဒီယိုကြည့်နေတဲ့သူကအမျိုးသမီးတယောက်ဖြစ်မယ်ဆိုလို့ရှိရင်မျက်နှာပေါင်းတင်တာတို့မိတ်ကပ်တို့ပေါ့အဲ့ဒါတွေအားလုံးပဲတာပါတယ်အပြုံးတစ်ခုအပြုံးဒီမင်းလေးတယောက်အတွက်အကောင်ဆုံးလင်းချယ်တဲ့မိတ်ကပ်တစ်ခုပါโอเคပါအဲ့တော့ခုနကတော့အကြောင်းအရာလေးကျွန်တော်ဆက်လိုက်အောင်အဲ့တော့ကျွန်တော်စင်ပေါ်တက်သွားတယ်ဘာကလို့ပြောမှန်းမသိကျွန်တော်အရင်ဆုံးပြောလိုက်တယ်ပြုံးလိုက်တယ်ပြုံးရင်လည်းရှေ့မှာရှိတဲ့လူတွေကျွန်တော်လိုက်ပြီးတော့ချိလိုက်တယ်အဲ့ဒီမှာကျွန်တော်ရဲ့ခုနကပြောရုံချင်မှုဆိုတဲ့ level လေးကနည်းနည်းလေးဆိုတိုးလာအဲ့ဒီကနေပေါ့တစ်ဆင့်ကျွန်တော်ရဲ့ဆရာကြီးကနေပေါ့တင်ပေးတဲ့အကြောင်းအရာလေးတချို့ကျွန်တော်မျှဝေချင်ပါတယ်။နံပါတ်1မိမိကိုမိမိယုံကြည်မှုရခြင်းလေဆိုလို့ရှိရင်ယုံကြည်မှုတိုးလာခြင်းလေဆိုလို့ရှိရင်နံပါတ်1မိတ်ဆွေပြုံးပါ။နံပါတ်2ကပါလဲဆိုတော့ကျွန်တော်တို့တင်တဲ့နေမှာပဲဖြစ်ဖြစ်ယုံမှာပဲဖြစ်ဖြစ် discussion လုပ်ပြီးဆိုလို့ရှိရင်စီဝေးလုပ်ပြီးဆိုလို့ရှိရင်ရှေ့ဆုံးမှာထိုင်မှာဘာလို့ဆိုတော့ confident နေနေလေးနေတဲ့လူဒါမှမဟုတ် confident ကြောက်တဲ့လူကဘာလို့လဲရှိရဆိုကျွန်တော်အကုန်လုံးအဆိုးလိုတာမဟုတ်ပါဘူးเนาะအနောက်မှာသွားထိုင်လေးရှိပါတယ်ရှေ့ဆုံးမှာမထိုင်ပါဘူးအဲ့တော့ကုတ်ကူကို challenge လုပ်တဲ့နေနေဒုတိယအဆင့်ကဘာလဲဆိုတော့ရှေ့ဆုံးမှာသွားထိုင်တော့နံပါတ်2ကဘာလဲကိုယ်နဲ့ပြောနေတဲ့လူကိုအရင်အဆုံးမျက်လုံးချင်း eye contact ရှိပါစေယုံကြည်နဲ့ကြည့်ပြီးမှဘာလို့လဲပြောလိုက်ပါမျက်လုံးကိုကြည့်တယ်ဆိုရင်ဒီလိုမျိုးပဲစိုက်ကြည့်နေလို့မရပါဘူးကြည့်လိုက်ပြောလိုက်ကြည့်လိုက်ပြောလိုက်အဲ့ပုံစံနဲ့ကျွန်တော်သွားပါလိမ့်အဲ့တော့နံပါတ်3အသုံးချက်ရှိတော့ပါပြီနော် number 4ကကျွန်တော်ပါလဲဆိုအရင်ထူးဆန်းပါတယ် number 4ကnumber 4ကကျွန်တော် single မှာစပြီးတီးခဲ့တဲ့အကြောင်းအရာလေးတစ်ခုရှိတစ်ခုဖြစ်ပါတယ်အဲ့တော့ single မှာကျွန်တော်တို့ကျွန်တော်စရရောက်တဲ့ချိန်မှာကျွန်တော်ဘာလို့လဲဆိုတော့ single မှာအလုပ်လုပ်တဲ့ခါမှာပုံမှန်တိုင်းပဲကျွန်တော်သွားတယ် MRT သွားတယ် bus ကစီးတယ်အရုံးကိုသွားတယ်ပုံမှန်တိုင်းသွားတယ်သွားရင်းနဲ့ဘေးနားလူမျိုးကြီးတဲ့ခါမှာဘေးနားလူတွေကလမ်းလျှောက်တာအရန်ကိုမြင်တယ်အဲ့တော့ကျွန်တော်ဘာလို့လဲအရန်မြင်ရှောင်းနဲ့ဒီသားမိလာပါလေ။အော်လမ်းမြန်မြန်လျှောက်တဲ့လူတွေကပို့ပြီးတော့မှဘာဖြစ်လာလဲ။တက်တက်ချက်မှပို့ပြီးရှိတယ်။တုံးတုံးနဲ့လိုရင်းနဲ့တက်တက်ချက်ပို့ပြီးရှိလာတယ်။အဲ့ဒီမှာကျွန်တော်စာလမ်းတစ်ခုလည်းကျွန်တော်ဖတ်မိတယ်။အင်တာနက်စာမျက်နှာမှာဖတ်မိရပါလေဆို။25ရာခိုင်နှုန်းလမ်းကိုမြန်မြန်ပို့ပြီးတော့လျှောက်ခြင်းအဖြစ် confident လည်းပဲပို့ပြီးများတယ်။တော့လမ်းကိုဒီတိုင်းမလျှောက်ချင်တဲ့လူပုံစံမျိုးလေးနဲ့လျှောက်နေမယ်ဆိုတာထက်ဆိုင်ရင်အားနဲ့မှန်တဲ့ပုံမှန်လမ်းလျှောက်တာထက်25ရာခိုင်နှုန်းပို့ပြီးတော့လမ်းလျှောက်သွားမယ်ဆိုရင်မိရဲ့ confident level တိုးလာပါလေ။လေးချက်ရှိတော့ပါပြီ။နောက်ဆုံးတစ်ချက်ကပါလဲဆိုတော့ပါဝင်ပတ်သက်ပါ။ရဲကွက်ထဲမှာလည်းပါဝင်ပတ်သက်ပါ။မိမိရဲ့အိမ်မှာလည်းဆွေးနွေးတဲ့အချိန်မှာပါဝင်ပတ်သက်ပါ။ယုံနေမှာ meeting နေထိုင်တဲ့ခါမှာလည်းဆွေးနွေးတဲ့အချိန်မှာပါဝင်ဆွေးနွေးပါ။ဒါဆိုရင်မိတ်ဆွေရဲ့ confident level ချက်ချင်းမြင့်တက်လာပါလိမ့်မယ်။ဟုတ်ကဲ့ပါကျွန်တော်အချက်၅ချက်ကိုပြန်ပြောပါမယ်။ခုနကကျွန်တော်ပြောတာတစ်ခုချင်းနေ။ number 1ပြုံးပါညနာပြုံးလာတယ်မှတ်ထားလိုက်ပါညနာအပြုံးလာတယ်နံပါတ်1ပတ်မှတ်လိုက်ပါပါလဲဆိုတော့ကျွန်တော်တို့ရဲ့ eye contact မျက်လုံးကနေပြီးတော့ eye contact ယူပါနံပါတ်1နံပါတ်3ကအမြဲတမ်းရှေ့ဆုံးမှာထိုင်ပါပြီးရင်နံပါတ်4ကမိဘနဲ့မိပါကျွန်တော်မှတ်ရအောင်ကျွန်တော်အစီအစဉ်ကိုကျွန်တော်နည်းနည်းပြောင်းလိုက်ပါတယ်ပြုံးပါပြီးရင်မျက်လုံးက eye contact ယူပါပြီးရင်ရှေ့ဆုံးမှာအမြဲတမ်းထိုင်ပါ
မိန်းကုန်းနေကျွန်တော်တို့မေးပါပါဝင်ပတ်သက်ပါနောက်ဆုံးတစ်ခုကမိတ်ဆွေလမ်းလျှောက်လို့ရှိရင်အရင်အထက်25ရာခိုင်နှုန်းဒီနေ့ပြောမယ်ဆိုအရင်အထက်25လမ်းလျှောက်ဟုတ်ပါပြီအချိုးရှိမယ်လို့ကျွန်တော်ယုံကြည်ပါတယ်မိတ်ဆွေရဲ့တငယ်ချင်းတွေကိုလည်း confidence လိုချင်တဲ့တငယ်ချင်းတွေကိုလည်းဒီဗီဒီယိုလေးကိုကျေးဇူးပြုညှောက်ပေးလိုက်ပါအောင် confidence ရှိပြီးတော့အောင်မြင်ပျော်ရွှင်တဲ့ဘဝတစ်ခုကိုပိုင်ဆိုင်နိုင်ပါစေလို့ဆုမွန်ကောင်းတောင်းလိုက်ရအားလုံးယုံကြည်ပါတယ် bye for now